ဒီသုံးပါးဟာတဖျားဖြစ်တယ်နှုတ်ကပတ်တော်လည်းဖျားဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်လည်းဖျားဖြစ်တယ်ဒီသုံးပါးဟာတဖျားသည်ခမည်းတော်ဟာဝိညာဉ်ဖြစ်တယ်နှုတ်ကပတ်တော်လည်းဝိညာဉ်ဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်လည်းဝိညာဉ်ဖြစ်တယ်ဒီသုံးပါးဟာတဝိညာဉ်တိ
Presence of God. The Guru Pia Lu Yao Jamima Kali Luji
lu nya chi po ma lu nga thong ta tong si yin ai di lu po ton law ni ya ji be patin yin hong ye lou ni wo a khu khit ma set pi lo phaya ga a lou lou ni dong si de da bi me phaya ga di khit ga chi su lo khit lu kho di khit ja lo phaya ga นัตถวังโนนอกทัดอยู่ไปตะสะปิ่วพี่รอลุเจซูทับอยู่ไล่ไอ้ดาโกปะมาโลปะมาโลบาตาเปลี่ยนหาดาเปตติเจซูโลขอปิยอ 227 Any great Jesus, Jarro Piaga, a tecani, a twin table, pee bead, filling, infilling, pee bead, yomagao, indwelling, a tema bay, a mere nip. Nibe in Piaga. ဒီထဲမှာနေပြီးတော့ဖရာအလုပ်လုပ်ရင်အလုပ်နှမျိုးလုပ်ပြီးအလုပ်တစ်ခုကဖရာရဲ့ရွယ်ချက်ဖရာရဲ့အလိုတော့ဖရာရဲ့စီမံကိန်းကိုအကောင်ထဲဒီမှာဒီဘဝမြေကြီးမှာအသက်ရှင်စဉ်တွင်မှာ ကိုအသက်တာအခုအသက်ရှင်စင်မှာဖြစ်ကိုဖြစ်တယ်။ဘာကြောင့်လဲဆိုသူပဲဖြစ်အောင်လုပ်ပေးမှာ။အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကဖြစ်အောင်လုပ်ပေးမှာ။အဲ့ဒါတစ်ခု။နောက်တစ်ခုကပိုဇက်ရှင်။ပိုဇက်ရှင်ဆိုတာပိုင်မယ်။ဘာပိုင်မလဲဆိုရင်ဖယားမှာရှိတဲ့အရည်ချင်းကိုဖယားကလူကိုပေးမယ်။ พยามาชื่อเดอมวยกูพยาก็ลูกกูเป้มั้ยยะคู่เป้มั้ยเปล่าน่ะเนาะนอกมาเป้มั้ยเปล่าน่ะบ่เต๋มาเป้มั้ยเปล่าน่ะบ่เอ้อเต๋มาย่าเมลูกยုံยิงไม่ย่าหรอกล่ะหมัดพี่แล้วดำมาบ่เห็นหลอกแค่ได้ 2000 spirit of Christ the spirit of Jesus the spirit holy spirit ဒီแท้กันนี่อลุณีใดณีใดมินิใดอฉิ่งใดอหมู่อย่าใดณีใดอฉิ่งใดมินิใด นายใดผิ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 ดลุกปีดิอังกฤษหลุดไปเพรเซนซ์เพรเซนซ์มาลุกปีนี่ดากูเล็กขันยิงยะเตมายะเมก้องกินปုံยောက်มายะเมลุยုံยิงมาเลยยုံจีชิ้นลွယ်กว่าดิดิเอ้อล่ะสู่ไม่ย่าดอกยုံแยกตาเนี่ยกูไม่ย่าดาบาเพิ่รู้เลยสู่ยิงพยากระติปีดาอะคู่เนี่ยโหผิดปีนี่บาเดลุเปาะแยกตาเนี่ยอะผิดไม่คันเบ้เนี่ยอะผิดแล้วไม่คันเบ้เนี่ยงากอกกินปုံยောက်หิง ตุ๊เทน่ะปรีซัมชั่นขอเดเทน่ะนอกเตียฮอเสียก็ฮอดาอะก้าไดมาปี้ทวาปี้บีลุยုံเนี่ยยีชุเปียวเดปี้ทวาปี้ซอเดอะเดิบเบ่เดน้าไม่เลยเบเนอะดิก้าไดมาปี้บีซอเดสะกะล้งโกเบยုံไล่ดาสะกะล้งโกยုံน่ะซอรอพะย้าผิผิปี้เมอะยีชิ้นเบลุลุยะอะผิแลไม่คันกูผิหนีแลไม่ตีกูยုံนี้แลไม่ตีกูซอรอ ไม่อยากบาเพิ่รู้เลยสิยุ่งจีจิ้งก็ล้วยเปลี่ยนนี่แหละเอ้อน่ะคริสเตียนเนี่ยอำมาบาเพิ่รู้เลยสิ
ဒီလောကနတ်ဆိုးကတရားဟောဆရာရဲ့ပါဇက်ကျမ်းစာသင်တဲ့ဆရာရဲ့ပါဇက်ကနေလိမ်ညာအဲ့ဒါကိုနားထောင်တဲ့တရားနာတဲ့ပရိသတ်ကကိုလိမ်ခံရလို့လိမ်မှန်မသိနတ်ဆိုးလိမ်ညာတကယ်တော့နတ်ဆိုးကဘယ်လိုနတ်ဆိုးကပါဇက်မရှိဘူးတရားဟောဆရာပါဇက်ကိုတုံပြီးတော့လိမ်ညာအဲ့ဒီတော့ဒီမှာကြည့် ဒီဘက်ကလူရဲ့အသက်တာလွန်ခဲ့တဲ့နှစ်၄ထောင်ခါဖျားကအုတ်မြစ်ချတယ်ပရပရေးရှင်းလုပ်အုတ်မြစ်ချပရပရေးရှင်းလုပ်နေတာဖျားကဘာပြလူဒီဘယ်လောက်ကြင့်ကြင့်ဘယ်လောက်ကြိုးစားကြိုးစားဘယ်လောက်ယုံယုံဖျားရည်ရွယ်ချက်ပြတ်တာပဲဖျားလူတော့ပြတ်တာပဲကောင်းတဲ့လူမှမရှိတာ ကောင်းတဲ့လူကိုမရှိတာအဲ့တော့ဖခင်ရဲ့ရည်ရွယ်ချက်ကအကြီးကြီးအမြင့်ကြီးပဲအဲ့ဒီရည်ရွယ်ချက်ကလူရဲ့အတ္တမပြည့်စုံတော့မပြည့်စုံလို့ဖခင်ကနောက်ထပ်လူသစ်တယောက်ဖန်ဆင်းတဲ့ယေရှုကိုဖန်ဆင်းပြီးတော့ယေရှုကိုကျွန်တော်တို့ရဲ့အတ္တအတွက်ဒီလောကကိုဆီလွှတ်တယ် ကားတိုင်းမှာအတိတ်ခံတယ်အတိတ်ခံပြီးမှဖရာရဲ့ရည်ရွယ်ချက်ဖရာရဲ့အလိုတော်ဖရာရဲ့စီမံကိန်းကို redemption plan of God ကိုအကောင့်ထေဖို့ဟာယေရှုရဲ့အတိတ်ခံခြင်းအဖြစ်တပတ်သုံးရမြောက်တဲ့နေ့မှာယေရှုဒီတည်ခြင်းကပြန်ရှင်ပြီးတော့ကောင်းရင်ပေါ်တက်ကြွပြီးတော့ ဖျားစီကတကူအာနာဘွဲ့အလုံးရပြီးတဲ့ခါမှာအဲ့ဒီတကူအာနာဘွဲ့ရတဲ့ယေရှုခရစ်ကိုလူထဲကိုခပြန်စီလှုပ်လိုက်ပြီးတော့လူထဲမှာကြွလာပြီးတော့လူကိုကိုစားနေတိုင်းနေတိုင်းမိနစ်တိုင်းနေတိုင်းနေတိုင်းမိနစ်တိုင်းရှင်ပေးရှင်ပေးတယ်အဲ့ဒါမင်းကပြောပြီးပြီအဲ့ဒီတော့ဖျားသခင်ပြုတဲ့ဂျေဇု Twofold salvation. A cook that she no winning dog English twofold works of the Holy Spirit. Twofold so that not tap one look be it. Edo Tensional winning door loo a dread look be that not tap one look be it. Need no mune look be it. The nibe lekanye, the nibe ya. The mube lekanye, the mube ya. No mule lekanye, no mule salumina. Edo Patama uzon. ကွာချချက်တိဖို့လို့တယ်ကားတန်ရဲ့ဒီဘဲနဲ့ကားတန်ဟိုဘက်ကခစ်ပြောင်းသွားတယ်ခစ်ပြောင်းသွားတဲ့အခါမှာဖရာရဲ့လုတ်နီးပြောင်းသွားတယ်ခစ်ပြောင်းသွားတဲ့အခါမှာလူထဲကိုဝင်လာတဲ့ဖရာရဲ့တကူးပါပြောင်းတယ်အစွမ်းတကူးတွေလည်းပြောင်းတယ်ဒီဟာပြောင်းသွားတာတိဖို့လို့တယ် အဲ့တော့ခရစ်တော်ရဲ့ဝိညာဉ်အကြောင်းပြောတော့ကွာခြားချက်ပြောပြီးခရစ်တော်ကျတော့သူကလူထဲမှာနေလူတိမ်မှာလူကလူထဲမှာလာနေလို့မရဘူးခရစ်တော်ဒါပေမဲ့ Spirit of Christ ကျတော့မှာလူထဲမှာနေလို့ရတယ်တကူဖြစ်သွားတယ်လူမသိနိုင်တော့အဲ့ဒီ Spirit of Christ ရဲ့တကူကအမှောင်တကူကိုနိုင်တယ် နတ်ဆိုးကိုနိုင်တယ်တေခြင်းကိုနိုင်တယ်အပြစ်ကိုနိုင်တယ်တွေးတာကိုနိုင်တယ်လောကကိုနိုင်တဲ့သဘောပဲဒါပေမဲ့လူထဲမှာနေလို့ရပါ Spirit of Christ ကအသက်ရှင်စီတဲ့ဝိညာဉ်ဖြစ်သွားတယ်ပတိညာဟောင်းတော့ခရစ်တော်ကလူနဲ့လာထင်ရင်လူသိတာလူကမရှင်းနိုင်တော့အဲ့တော့ပတိညာဟောင်းကခရစ်တော်နဲ့ပတိညာသက်ကခရစ်တော်
ตะโกเปียงตัวเลยไม่ตู่တော့หลบหนีเปียงตัวเลยไม่ตู่တော့เนี่ยเปียงตัวเลยไม่ตู่တော့ปะติญญ์ฮ้องลงมากองติบုံวันนี่หนีที่อโลลุเลยปะติญญ์ติจามาหลุแท้มาหนีที่มาอโลลุกว่าชาเลยเออแล้วอะคุตันชินอวิญญ์เนาะจองเส้นตันชินอวิญญ์เนาะปะติญญ์ฮ้องลงมา 3 in 1 ก็เก็บบ่มาคมี้รอนกปัดดอตันชโนวินญ์เนาะ 3 ไอ้ดิอลุลุติ3 in 1ลงอ่ะไดแม้กาดันดีเป้ยောက်ตัวยินไอ้ดิ3 in 1อนีเนี่ยนี่ล่ะไม่เข้าดอกกูตูก็5 in 1อนีเนี่ยนี่5 in 1อนีเนี่ยจ้ะတော့ก้องกินปုံมามันนี่เป็นเนี่ยหลุยะอแท้มานี่เปียเนาะหลุแท้มานี่ตัวได้อาการจ้ะတော့ตูก็ regenerative power ဖြစ်သွားတယ်အဲ့တော့အဲ့ဒီဝိညာဉ်တော်ဝင်လဲဝင်လာရောဝင်လာတဲ့လူရဲ့ဝိညာဉ်ကအဖေအမေကနေမွေးတုံးကအဲ့ဒီဝိညာဉ်ကအသေးရုပ်တက်ပဲပါလာတယ်ဝိညာဉ်တည်ပြီမဲ့အဲ့ဒီ5 in 1 holy spirit ပဲပြောပြောခရစ်တော်ရဲ့ဝိညာဉ်ကိုလက်ခံတယ်ပဲပြောပြောယေရှုရဲ့ဝိညာဉ်ကိုလက်ခံတယ်ပဲပြောပြော အခေါ်ကိုမတူပေမဲ့တဝိညာဉ်ထဲဖြစ်တယ်အဲ့ဒီတဝိညာဉ်ထဲတဖျားထဲဖြစ်တယ်တဖျားထဲတဝိညာဉ်ထဲအလုတ်ကလည်းတမျိုးထဲလို့ဘာလုတ်တယ် redemption လို့လူကိုရွေးနှုတ်တယ်အဲ့တော့လူကနံပါတ် 1 regeneration ဝိညာဉ်အသက်သက်မွေးဖွားလာဝိညာဉ်အသက်သက်မွေးဖွားလာပြီးရင် นี่ไดนี่ไดนายไดมินิไดนี่ไดนายไดมินิไดนี่ป้องตะยา 200 No end. Unending. Unlimited. Unceasing. Mayala lue. A semapia. A semi. The piade, no? The piade. The winning day. ดูเยแท้มานี่พี่รออโลลุบดอกบาลุบเลยเรดิมชั่นดิเจเนเรชั่นโอปีแต่แม้ไอ้อโลของกูคุณน่ะเปล่าดิ2မျိုးเนี่ยหมั่นพญาเยยีเวเจพญาเยหลูรอดีบัวดีตะแต่มาดีขันธ์กูอัตถ์ชินเซนต้วมา ဖြစ်ကိုဖြစ်တယ်အောင်ကိုအောင်မြင်အဲ့ဒါအရေးကြီးတယ်ဒီကိုနှစ်ဖျားမှာရှိတဲ့အရေးချင်းဖျားပေးတယ်မှွေအပိုင်ရတယ်ဘယ်အချိန်လဲအခုယခုယခုဘုရားမှာတင့်ကိုအပိုင်ပေးတာနော်အခုလက်ခံရင်ရတယ်အခုလက်မခံရင်တကားပိတ်သွားပြီဆိုရင်တင်လက်လို့ဆုံးရှုံးသွားပြီပဲအဲ့တော့တေမရမယ်လို့ယုံရင် တေမရမယ်လို့ယုံရင်မားတယ်မရတော့ဘူးမရတော့ဘူးကဲလွန်ခဲ့တဲ့နှစ်2000ကပြီးပြီးပြီးလို့ယုံပြန်ရောမားပြန်ရောအဲ့ဒါအဲ့ဒီအမားတွေချော်အချော်တွေကိုတိကိုလို့တယ်မားတာကိုမှားမှန်းမသိရင်ဘယ်လိုလုပ်မှန်းတာကိုယုံလို့ရအောင်အဲ့ဒီတော့အခု 5 in 1 ကိုတွားတော့ 5 in 1 ဆိုတာပါလေ
ထွေမြောက်ရခန်း30အငယ်23ကနေ33အထိနောက်ပြီးတော့ကျန်ညွန်ကတရော20ကျန်ညွန်ကျန်ညွန်ပဲတလောက်တော်ပြီဒီထက်များရင်တင်ပူရှုပ်ဦးမယ် ကျန်ညွန်တက်ခုတောင်မှလူအုံနှောင်းနဲ့အတိပဲခွင့်လို့ရတာမဟုတ်ဘူးကဲကျန်းစာဖတ်ရင်နားလည်ဖို့မလွယ်ဘူးဘာဖြစ်လို့လဲဆိုကျန်းစာလူဘိန်းနားမလည်နိုင်လူဘိန်းအတွက်ရေးထားတာမဟုတ်ဘူးလူဘိန်းအတွက်ရေးထားတာမဟုတ်ဘူးကျန်းစာက special လူအတွက်ရေးပေးထားတာတင်း special လူဖရားရဲ့ special လူဖြစ်မှတင်နားလည်နိုင်လူဘိန်းဘဝနဲ့အသက်ရှင်တဲ့လူနားမလည်နိုင်ခပ်ပြပြပဲပြောမယ်အချိန်မရှိဘူးလူမျက်နှာထောက်ပြီးပြောဖို့အရင်ရကဲတန်ရင်းစီတဟိ မွေးကြိုင်တဲ့တစ်ချဘူးနော်မွေးကြိုင်တဲ့တစ်ချဘူးတစ်ချဘူးမွေးတော့ကြံနောက်ကြံတမျိုးစင်ကြဲတော့မူရန်စိတ်စုစုပေါင်း၄မျိုးရောက်ကဲပင်မျိုးလေအားလုံး၄မျိုးရောက် အလုံးကသူ့ဝိညာဉ်အနဲ့အတိပဲရှိတယ်အတေးစိတ်ရှိတယ်အဲ့တော့ဝိညာဉ်အနဲ့အတိပဲအတေးစိတ်မပြောတော့တန်လွင်စီတဟိန်ထဲမှာမွေတော်မူရန်စီမွေတော်တစ်ချဘူးကြံမွေနောက်ကြံတမျိုးအလုံးစုံဘယ်နှခုရှိသွားပြီလဲဘယ်နှမျိုးရှိသွားပြီလဲငါးခုရှိသွားပြီ အဲ့ဒီငါးခုရောပြီးတော့ရတဲ့အရင်တုန်းကတော့စီဘူးထဲမှာထည့်တာပေါ့အရင်တုန်းကသုံးတဲ့စီဘူးဆိုတာတိုးရဲ့ဂျိုဂျိုထဲမှာထည့်အဲ့ဒီစီဘူးထည့်ဖြစ်ရင်အဲ့ဒီစီဘူးကဘာဖြစ်သွားလဲဆိုတော့မှုရသွားတယ်ဘာဖြစ်သွားလဲမှုရသွားတယ် ကျွန်တော်မှာအဲ့ဒါကိုအင်္ဂလိပ်လို anointed oil ခေါ်တယ်ဘိတ်တိတ်စီမွေဘာဖြစ်သွားပြီလဲဘိတ်တိတ်စီမွေအဲ့ဒီငါမျိုးရောထားတာကိုဘိတ်တိတ်စီမွေလို့ခေါ်တယ်အဲ့ဒီဘိတ်တိတ်စီမွေကဖျားအင်တော်တစ်ခုလုံးမှာယေပတင်းတတရဲ့ ชุยยิปลินเยนอกพี่รอชุยมีคงชุยซะบวยชุยพลาชุยหญ่พี่รอมียิปลินนอกพี่รออินโดพยาโกกวยบุอั่วอะตงอะส่องปิสีอาลงกู အဲ့ဒီဘိတ်တိတ်စီမွေနဲ့ဘိတ်တိတ်ပြီးမှဖျားတခင်ကိုရှစ်ခိုးကိုကွယ်လို့ရတယ်။ရပရောဟိတ်ဆိုရင်ဒီအရက်ဝတ်အရက်စာအင်ဂျင်နဲ့ရရှိခိုးလို့မရဘူး။သူကအဲ့ဒီတဲတော်ဝင်းထဲမှာရှိတဲ့ရေအင်တုံမှာ ပဲရည်လာချိုးရမယ်အပြင်မှာတခြားနေရာသွားချိုးလို့မရအောင်အပြင်မှာချိုးရင်ချိုးတို့တော့အပြင်မှာချိုးပြီးရင်ဒီအထဲမှာပြန်ချိုးရမယ်ဖျားရှိခိုးတဲ့ဒီဖျားရဲ့အင်တော်ရှေ့မှာရှိတဲ့အင်တော်မှာပြန်ချိုးချိုးပြီးရင်ဒီအဝတ်အစားပြန်လဲလဲပြီးရင်ယေပရောဟိတ်ရဲ့အဝတ်အစားကိုဝတ်
ဝပီမှာအဲ့ဒီဘိသိက်စီမွေးနဲ့အဲ့ဒီရပ်ပရောဟိတ်ကိုဘိသိက်ပေးပြီးမှအဲ့ဒီရပ်ပရောဟိတ်ကဖျားရှိခိုးတဲ့လှုပ်ဆလှုပ်လို့ရအဲ့တော့အဲ့ဒီဘိသိက်စီမွေးဟာဖျားကိုကွဲတဲ့တနည်းအရပဲအထူးဖျားအတွက်အသုံးပြုတာဖြစ်တယ်ပြီးရင်အဲ့ဒီဘိသိက်စီမွေးဟာဖျားသခင်ခွင့်ပြုလို့ဖျားအမိန်ပေးလို့ ဖျားရဲ့ပရောဖက်ဖျားသခင်ကဒီဘုရင်ကိုဒါဝိဒ်ကိုဘုရင်အဖြစ်သွားဘိသိက်စီဘိသိက်ပေးတော့ဖျားကအမိန်ပေးတော့မှအဲ့ဒီဘိသိက်စီမျိုးကိုတုံးခွင့်ရှိတယ်အဲ့တော့ပုဂ္ဂိုလ်အနေနဲ့ကြည့်ရင်ရပရောဟေရဖျားရဲ့ခန့်နဲ့ပရောဖက်ရဲ့ဖျားခန့်နဲ့ဘုရင်ရဲ့ဒီသုံးပါအတွက် ပဲတုံခွင့်ရှိတယ်ပဒိယဟောင်းကအဲ့တော့အဲ့ဒီဘိသိက်စီမွေးကအခြားလူရောအခြားနေရာမှာတုံခွင့်မရှိဘူးဒီဘက်မှာတော့ပဒိယဟောင်းကအဲ့တော့အခုပဒိယတိရောက်လာတဲ့အခါကျမှတိယော 2:29 ကျမှ Born again Pitelu Dying Kebu Anointed Spirit Bu Payat Kimba Dima Fill Pi be like A table Pi A table Pi But in your Hono a table Pi Dam Ho Gong Bo Ma Launa Matu Aido But in your Hono พยาโกยงจีดูเนี่ยปะติญเต็ดมาพยาโกยงจีดูปะตูอ่ะปู่อขွင့်เยยะเลยปะติญเต็ดมาสิได้ยงจีดูกะ2ทับวันยะเอ้ยดิรออะคุดีแท้มาไปเต็ดวิญญ์โกแท้มาจั่วล่ะปิปิไปเต็ดยะปิปิ ကျွန်တော်တို့ကဘိသိက်ရပြီးပြီလားရပြီပြီရပြီပြီဘယ်သူဘိသိက်ပေးတယ်ဆိုတော့ဖျားကိုယ်တိုင်ကျွန်တော်တို့ကိုကိုယ်ကိုဘိသိက်ပေးပြီးသွားပြီဟုတ်လားအဲ့ဒါကြောင့်မလို့ဒီဘက်အထဲမှာရောက်လာရင်အရေးကြီးတာဒီမှာကြည့်တန်ရှင်တော်ဝိညာဉ်တော် ကိုတန်ရှင်တော်ဝိညာဉ်တော်ဆိုတာဟိုလီစပီရစ်ဟိုလီစပီရစ်ကိုဂေါ့စပီရစ်လို့လည်းခေါ်တယ်ဒါတပါအဲ့တော့အဲ့ဒီ5 in 1 ထဲမှာစပီရစ်အော့ဖ်ခရစ်လည်းရှိတယ်စပီရစ်အော့ဂျီဇပ်လည်းရှိတယ်စပီရစ်အော့ဖ်သဖာသာလည်းရှိတယ်အဲ့တော့ ဒီအဲ့ဒါတဝိညာဉ်တိတပြာတိအလုတ်လဲလူတွေရွေးနှုတ်ခြင်းအလုတ်တမျိုးတိအတွက်လုတ်တာဖြစ်တယ်။Spirit of Christ ကြတော့နှစ်ပါးအနေနဲ့တွေ့တယ်။ဘာဖြစ်လို့လဲဆိုရင်ဒီပတိယဟောင်းတော့က Christ က ဖျားစစ်စစ်ဖြစ်တယ်ဒီထဲရောက်သွားတဲ့ကိုယ့်အထင်မှရောက်သွားတဲ့ Christ ကျတော့ဖျားလည်းဟုတ်တယ်လူလည်းဟုတ်တယ်အဲ့တော့ Christ က element ကိုတိုးသွားတယ်ဒီကိုယ့်အထင်မှရှိတဲ့ခရစ်တော်ကဘာလဲဖျားလည်းဟုတ်တယ်လူလည်းဟုတ်တယ်ဒါကြောင့်မလို့ 5 in 1 လို့မှတ် အဲ့တော့အားလုံးဟာတဝိညာဉ်ဒီတဖျားဒီအလုတ်တစ်ခုဒီတလုံးတဝဒီအလုတ်တစ်ခုတည်းကျွန်တော်တို့ကိုကြက်ပြအောင်ကြက်ပြအောင်ဆန်ချိန်မီတဲ့အသက်တာရှိတာအောင်ပြီးရင်ဖျားမှရှိတဲ့ရည်ချင်းဖျားပေးတဲ့ငွေကိုအခုပိုင်လာအောင်ဒီ
divide in one spirit ka ko the ma ni pi do alo lo yin inside out ne alo lo de lo yin inside out ne alo lo yin inside out so la phaya ye atet ko the ka ni si twet shan twet twa da english lu mat do overflow si twet twa de shan twet twa overflow ဖြစ်တယ်ရှန်ထွက်ရင်ဒီဘက်ကရက်လာဒီဘက်ကဗါလဲရက်လာဒီဘက်မှာရက်လာကဒီမှာကြည့်ခရစ်တော်ရဲ့အသက်ကကိုယ်ထဲတာစီးထွက်ခြင်းရှိရင်အောင်မြင်ခြင်းရှိတယ်နေ့ခရစ်တော်ရဲ့အသက်တကူပို့ထဲကစီးထွက်ခြင်းရှိရင်နိုင်တယ်တတ်နိုင်တယ်ဖြစ်တယ်ခရစ်တော်ရဲ့အသက်ကိုယ်ထဲကနေစီးထွက်ရင်ခရစ်တော်ရဲ့အသက်ထဲမှာအတီးရှိတယ်အတီးတီးတယ်ဝိညာဉ်အတီးတီးတယ်ဒါဒီဘက်ကရလာအဲ့တော့ဒီရက်လက်ဟာခရစ်တော်ရဲ့ကထွက်လာတဲ့ရက်လက်ဖြစ်တယ်။ကိုလှုပ်လို့ဖြစ်တာမဟုတ်ဘူး။ကိုကြင့်လို့ဖြစ်တာမဟုတ်ဘူး။ကိုစူးစမ်းလို့ဖြစ်တာမဟုတ်ဘူး။ကိုယုံလို့ဖြစ်တာမဟုတ်ဘူး။ကိုဆုတောင်းလို့ဖြစ်တာမဟုတ်ဘူး။တခါတည်းပြောမယ်။ငါယုံလို့ဖြစ်တယ်လို့ပြောရင်မားတယ်ငါဆူတောင်းလို့ဖြစ်တယ်လို့ပြောရင်မားတယ်အဲ့ဒါလေးအဲ့ဒါအမှားကိုမှားမှန်းကြည့်ဖို့လို့ခရစ်တော်ဒီပင်စီအကိုင်းဖြစ်တယ်ခရစ်တော်ဒီပင်စီဖြစ်တယ်ခရစ်တော်ဒီပင်စီဖြစ်တယ်ကျွန်တော်တို့ကအဲ့ဒီပင်စီမှာပင်စီဖြစ်တဲ့ခရစ်တော်မှာတည်တဲ့အကိုင်းဖြစ်တယ်အဲ့ဒီအကိုင်းအသက်ရှင်နေတာဟာပင်စီရဲ့အသက်နဲ့ရှင်နေခြင်းဖြစ်တယ်အဲ့ဒီအကိုင်းရဲ့အသက်ရှင်နေတာပင်စီရဲ့အသက်ရှင်နေခြင်းဖြစ်အဲ့ဒီအကိုင်းရပင်စီမှာဆက်နေတယ်အဲ့ဒီအကိုင်းရပင်စီမှာဆက်နေတယ်အဲ့ဒီပင်စီရဲ့အတီးကအကိုင်းမှာလာတီးတယ်အဲ့ဒီပင်စီရဲ့အတီးကအကိုင်းမှာလာတီးတယ်အကိုင်းမှာတီးတဲ့အတီးဟာပင်စီရဲ့အတီးပဲဖြစ်တယ်။အကိုင်းမှာတီးတဲ့အတီးဟာပင်စီရဲ့အတီးပဲဖြစ်တယ်။အကိုင်းဟာသူ့ဘာသူအတီးမတီးနိုင်ဘူး။အကိုင်းဟာသူ့ဘာသူမတီးနိုင်ဘူး။အကိုင်းဟာသူ့ဘာသူလည်းအသက်မရှင်နိုင်ဘူး။အကိုင်းသူ့ဘာသူရှင်။အဲ့ဒီအကိုင်းကပင်စီမှာတီးမှအသက်ရှင်လို့ရ။အဲ့ဒီအကိုင်းဖြစ်တဲ့လူဟာပင်စီမှာတီးမှအတီးတီးနိုင်တာ။တီးတဲ့ဒီအကိုင်းမှာလာတီးတဲ့အတီးပွင့်တဲ့အပွင့်ဟာပင်စီရဲ့အတီးအပွင့်ကြီးပဲအကိုင်းတူအနေနဲ့တီးတာမဟုတ်အဲ့တော့ဒီအကိုင်းကဘယ်လောက်ဆူတောင်းတောင်းသူဆူတောင်းလို့အတီးမတီးနိုင်ဒီအကိုင်းကဘယ်လောက်ကျင့်ကျင့်ဘယ်လောက်ယုံယုံသူယုံလို့အတီးတီးတာမဟုတ်သူယုံလို့အောင်မြင်တာမဟုတ်但是呢我念到讲讲片的那这不比比那不不多没给爱有啥没有戏的你戏那不不多没呢ဆိုတာကာဒန်ရဲ့ဒီဘက်ကိုအတိတ်လို့ခေါ်တယ်။ကျမ်းစာမှာပြောတာနော်။ဖ
พยาบอกได้สึกอติตรงอ่ะอติตรงอ่ะส่วนเบตรงอ่ะดิการันเนี่ยมันตันขึ้นลงอ่ะหาอุปยอดอ่ะปิสุปันเพรเซนต์สุราเปเฉเนี่ยการันดิเบการันดิเบกันนี่ ကျေးဇူးတော်တကားပိတ်တဲ့အချိန်ထိပေါ့အဲ့ဒီအတော်တွင်းကပရက်စန့်နှစ်နှစ်ထောင်ကြာမယ်အကြံပြမှာနှစ်နှစ်ထောင်ကြာမယ်ပရက်စန့်ဆိုတာကျေးဇူးတော်တကားပိတ်ပြီးတဲ့ခါမှာကျေးဇူးတော်ရုပ်သိမ်းပြီးတဲ့ခါမှာဖျူချာအနာဂတ်ဖြစ်သွားပြီအဲ့ဒါဖျားစကားပြောနေပဲအဲ့တော့ဘယ်လူမျိုး ပေပါတာရဲ့ထုံးတန်းစင်လာနဲ့အတိပဲဖွင့်လို့မရအောင်စမ်းစားစမ်းစာမှာဖျားပြောတဲ့အတိပိစုပ္ပန်အနာကဆိုတာဖျားပိုင်းခြားတဲ့အချိန်ပုံမှန်မူတည်ကိုလူမျိုးကိုပါတာရဲ့ပိုင်းခြားနည်းနဲ့အတိပဲမဖွင့်အောင်ကဲအခုအရေးကြီးတာ ယခုပစ္စုပန်မှာကိုယ့်အတွက်ဖျားပါလို့ယခုပစ္စုပန်မှာငါဘာကြောင့်လူလာဖြစ်နေလဲဘာအတိတ်ပဲရှိတယ်ဘာရည်ရွယ်ချက်နဲ့ငါလူလာဖြစ်နေတယ်ယခုအရေးကြီးတယ်အဲ့တော့နော်ကိုယ်ကိုလမ်းလွဲအောင်ဟောတဲ့တရားဟောစရာ อะไรมาดิยิชูลุกดาปี้กုံดิดาปี้ปี้ดิโอหาจิเบดีตะเนียปี้ดิกาอปี้เป่ไล่เตเตียฮอดเจ็ดดิยงจีเจนดิเป่ไล่เตฮะส่วนเอดิเตียฮอดเจ็ดมิวนาไม่ท่องเต็มโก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 นาโกเมสิโกไส้นะลงอปี้เป่ยงมะกาอพะยาโหเลตะกาอปี้เป่พะยาอลุลุกขึ้นมาเป้ သူများထဲမှာလည်းဖရာယခုအလုပ်လုပ်နေတာကိုလည်းပဲနားလေလွဲစီအဲ့တော့တချို့လူတွေကြတော့ယခုကိုအတွက်ဖရာအလုပ်လုပ်ပေးတာကိုစိတ်ဝင်စားပဲနေဩဟိုးကောင်းကင်ကိုချီဆောင်ချင်းပေါ့ချီဆောင်ချင်းနဲ့ပြတိကျန်လို့လောက်ပဲစိတ်ဝင်စားတဲ့လူရှိတယ်အဲ့ဒီအနာကဥစ္စာပဲ ဘာဖြစ်မယ်ဆိုတာပဲအမှားလို့ပြောရင်ဟိုဘယ်တင်မေးတယ်လို့ဖြစ်အနာကမှာဘာဖြစ်မလဲဆိုတာပဲသိခြင်းယခုကိုယ်ထဲမှာဖျားဖြစ်အောင်ပါကိုယ်ကိုဖြစ်အောင်ပါလုပ်ပေးတယ်ဆိုတာကိုသိခြင်းစိတ်မရှိကြယခုကိုယ်ထဲမှာဖျားကိုယ်ကိုဘာဖြစ်အောင်လုပ်ပေးနေတယ်ဆိုတာဟိုအရေးကြီးတယ် အဲ့ဒါကိုပါခေါ်တယ်ဆိုရင်လာမယ့်ဘေးဒုက္ခအတွက်ကြိုတင်ပြင်ဆင်ပြီးတာဖြစ်ယခုကိုယ်ထဲမှာဖရာအလုပ်လုပ်ခွင့်ပေးနေတော့သူဟုတ်ရင်နှစ်ပြန်တစ်ပတ်ခါမှာတွေ့ဘေးဒုက္ခလာမှာနော်မကောင်းတဲ့ဘေးဒုက္ခလာလိမ့်မယ်ဒါပေမဲ့ကိုယ်ထဲမှာဖရာတခင်ပြင်ဆင်ခြင်းရှိတယ် ကိုယ်ထဲမှာဖျားနေခွင့်ပြီးတော့သူဟုတ်ရင်လာမယ့်ဘေးဒုက္ခကိုကြောက်ရလို့လားမလို့တော့ဘူးကိုယ်ထဲမှာဖျားသွားလိုက်ရရအခုအပြင်ထွက်မလားဝါရှင်တန်သွားမလားနယူးယောက်သွားမလားဖလော်ရီဒါသွားမလားဗမာပြည်ပြန်မလား ကိုယ်ထဲမှာဖျားပါသွားရင်လေမြန်ပြတ်ကြဖို့မဆိုရင်တော့ကိုယ်ထဲမှာဖျားပါသွားရင်ပြောတာအဲ့တော့လေမြန်ပြတ်ကြဖို့ကြောက်တာထက်ကိုယ်ထဲမှာဖျားရှိဖို့ဘယ်ဟာကိုအရေးကြီးတယ်ကိုယ်ထဲမှာဖျားရှိဖို့ကိုယ်ထဲမှာဖျားရှိဖို့အရေးကြီးတာပေါ့အဲ့တော့ဖျားရှိတာနဲ့ဖျားကိုယုံတာနဲ့တူလားမတူဘူးမတူဘူးဖျားကိုယုံတာနဲ့ချိန်နဲ့နေရင် မှားသွားပြီပေါ့သူ့ထဲမှာဖျားမရှိရင်သူ့ဘေးအန္တရာယ်ကြုံရင်ဒုက္ခပဲအဲ့ဒီတော့
presence of God ko the ma a chain dai shi bu bo ye ji de ni ma ji dan xin no wen yin do ko the ma shi yong li ne do presence of God ma shi presence of God ma shi ตันชินอวิญญ์တော့ကိုယ်အแท้မှာရှိတာကိုစက်ရံလို့ခေါ်တယ်ကျမ်းစကားလုံးမှာအပြင်ဘက်မှာနမူနာပေးရင်လွယ်တယ်ဝေါ်မန်မှာအပေါ်ဆက်အောက်ဆက်သွားဝယ်လိုက်ဝေါ်မန်မှာအပေါ်ဆက်အောက်ဆက်ဝယ်ပြီးအိမ်ထဲမှာထည့်ထားလိုက်ရင်အဲ့ဒါတနည်းအားဖြင့်ဘာနဲ့တူလဲဆိုတန်ရှင်းတော့ဝိညာဉ်တော် 5 in 1 ကိုယ်အိမ်ထဲမှာကိုယ်ထဲမှာလက်ခံလိုက်တာနဲ့အတူတူပဲအဲ့ဒါပြီးရင် ဟိုပုံမှာ line 400 ကျော်တာ 500 600 ရှိတယ် line bomb ဖမ်းလို့ရတယ် line ဟုတ်လားအဲ့ဒီ line bomb မှာရှိတဲ့ဟိုတတင်းတွေရုပ်ရှင်တွေ channel တွေကဒီထဲမှာရှိတာမဟုတ်ဘူးဒီထဲမှာမရှိဘူးဒီထဲမှာပါလားပါဘူးဝယ်တော့မှာမပါဘူး ဒီ offset offset ပဲ view လာတာဒါပေမဲ့အဲ့ဒီမှာလွှင့်မဲ့ channel ကအဲ့ဒီမှာမရှိဘူး server မှာပဲရှိမယ် server မှာခေါ်မလားဘယ်မှာခေါ်လဲ cable provider ဟိုဟို website မှာပဲရှိတယ်ဟုတ်လားဟုတ်လားဟိုမှာပဲရှိတာထို့အတူပဲယေရှုရဲ့ဝိညာဉ်ကိုလက်ခံလိုက်ပါဖြစ်တော်ရဲ့ဝိညာဉ်ကိုခေါ်ဖိတ်လက်ခံလိုက်ပါဆိုတော့ တင့်တယ်ဟုတ်ဖြစ်တော်ကြွလာပြီနဲ့ဟုတ်လားဟုတ်တယ်ဟုတ်တယ်ဒါမှန်တယ်ဒါနားလေလွယ်အောင်ပြောတယ်ဒီမူโจเจ้าကလေးတွေကိုဒီလိုပြောရမှာပေါ့ကုကုကိုမူโจเจ้าဝင်မှတ်ထားလိုက်မူโจเจ้าကလေးဆိုတာဒီလိုပဲပြောရမယ်နင်ယေရှုရဲ့ဝိညာဉ်ကိုခေါ်ဖိတ်လက်ခံရင်နင့်တယ်ကိုယေရှုကြွလာပြီဟုတ်ပြီနော်ယေရှုကိုယရရင်အကုန်ယပြီဟုတ်လား เยชูอย่างเองอกุญญะอกุญญะบิเอ้อล่ะมูจูจ้องคลีโหเปียวนี่เลยดาบิเมอะดิมูจูจ้องติงงานสาวน็อกแทอะแต 40ရောက်လဲမူโจเจ้าတင်ငန်းစားပဲငါအရင်တော့ကဒီလိုပဲယုံနေအခုလဲဒီလိုပဲယုံယုံရမှာပေါ့နောက်လဲဒီလိုယုံငါသားသမီးလဲဒီလိုယုံခန်းရမှာပေါ့ဆိုတော့တိုးတက်တော့မလားတိုးတက်တော့မတိုးတက်တော့ဒီတီဗီပေါ်တော့ကလိုင်းဗမာပြည်မှာတီဗီပေါ်တယ်ဆိုတာတလိုင်းပဲရှိတယ်ဗမာပြည်မှာတလိုင်းပဲမိတယ်ဟုတ်တာမဟုတ်လားဟုတ်ကဲ့ရှင်အောက်ဆက်ပေါ်ဆက်သွားဝင်တလိုင်းပဲမိတာဗမာပြည်မှာ สะล้องตั้วเวเรขาจะมาอาร์ติยุกติยาหาแลมีกะลาบิยาหาแลมีอูหามีเลยล่ะแต่แม้อเมริกันติยาหามีบุแต่แม้เนี่ยป้องจาล่ะเนาะมีแม้ลายาเลยโตล่ะโตๆๆๆล่ะทีวีพอตรงอ่ะเป๋ใช่มั้ยแหละตะไลน์ตะไลน์แม้มีล่ะถ้าเดิมว่ายอมสมไม่เข้าได้บุ black and white เว้ยสิหุล่ะดีโลส่วนยิง တို့ငယ်ငယ်တုန်းကဆရာတွေခေါ်လိုက်တဲ့ယေရှုကိုယရရင်အကုန်ယပြီကျွန်တော်လည်းဒီလိုပဲယုံခဲ့တာပဲကိုယ်ဆရာလည်းကိုယ်ဒီလိုပဲခေါ်ခဲ့တယ်ကျွန်တော်လည်းဗမာတပီလုံးတိုင်းနဲ့ပြည်နဲ့ဆက်ခွနခုလည်းယောက်ယေရှုကိုယရရင်အကုန်ယပြီလို့ယုံသူများကိုဒီဟာလည်းခေါ်တယ်ဒါပေမဲ့တော့အခုတော့ကျွန်တော်ကငူဂျူចောင်းတင်ငန်းစာဟာမလုံလောက်ဘူးဆိုတော့ကျွန်တော်တည်သွားတယ်တကယ်တကယ် presence of God presence of God presence of God ซีเวตะคาลุ่ยหลูตะตองมะกะเนาะเบนิเฮนซีเวบ้าจ่องเบนิเฮนซีเวหลูตะหลอกตองมะยายตั้วตะเลยเอ้อดิเบนิเฮนเยซีเวซีเวนี่เดะ 2 นายจาเดทา
presence of God ရှိတယ်။အဲ့ဒီနေရာမှာပဲရှိတယ်။ဟုတ်လားမဟုတ်လား ဟုတ်တယ်။အဲ့ဒီအချိန်အဲ့ဒီနေရာမှာပဲ presence of God ရှိတယ်။ခရိယန်တွေပြေးသွားတာပဲ။ဒါပေမဲ့ပြေးသွားတဲ့ခရိယန်တွေထဲမှာခရစ်တော်လက်မခံသေးဘူးလား ခံသေးတယ်။လက်ခံပြီးသားခရိယန်လည်းရှိတယ်လက်မခံသေးတဲ့ခရိယန်လည်းရှိတယ်။ဒါပေမဲ့ခရစ်တော်ရဲ့ဝိညာဉ်ကိုလက်ခံတိုင်းpresence of God မရှိဘူးအဲ့တော့ presence of God ဆိုတာခရိယန်တွေတချို့လူတွေကစာနဲ့ညင်းတဲ့လူရှိတယ်အာဖယားဆိုတာနေရာတကာမှာရှိပါတယ်အဲ့ဒီ omnipresence ဆိုတာနေရာတကာမှာရှိတဲ့ဖယားရဲ့ဝိညာဉ်ရဲ့အနေတည်းပဲကတမျိုးနေရာတကာရှိပြီမင်းယောဂမပြောက်ဘူးအခုBenny Hinn lo niya myo presence of God shi de intensity so phaya ye de go do ai ma de go pin pin chi chi ne tet yauk de niya twa yin yoga pyaw de nabe lakkhana phit de tu la niya dai ma a nga aim ma le phaya shi da beငါအိမ်မှာလည်းဖျားရှိတာပဲဖျားကြောင်းမှာလည်းဖျားရှိတာပဲလို့ယုံတဲ့လူရှိတယ်။ဒါပေမဲ့အိမ်မှာဖျားရှိတာနဲ့အခုဘယ်နည်းဟင်းလို့ဒီမှာစီဝေလွတ်တဲ့နေရာမှာဖျားရှိတာတူလားမတူဘူး။ဒါကြောင့်မလို့ presence of God ကကောင်းကင်ဘုံတတိယထမှာ presence of God ရှိတယ်။ဘုံမှာရှိတဲ့ presence ဖျားရဲ့တကူရောဘယ်နည်းဟင်းရှိတဲ့နေရာနဲ့တူတပိုးချင်းတူကမတူပြန်ဘူးအဲ့တော့ကောင်းကင်ဘုံတတိယထက်ကြီးစုတော့ပလင်ရင်းမှာ presence of god ကအမြဲတမ်းရှိတယ်ယော့သွားလိုက်တိုးလာလိုက်ယော့သွားလိုက်တိုးလာလိုက်ပျောက်သွားလိုက်တိုးလာလိုက်မရှိဘူးဟိုးစားဒါပေမဲ့ဘယ်နည်းဟင်းတို့ရဲ့စီဝေးကြတော့ presence of god ကပြင်းတဲ့ခါပြင်းတယ်နဲတဲ့ခါနဲကြာရှည်တည်တာလည်းမတူဘူးဟုတ်လားအဲ့တော့အခုသွားမယ်နှစ်ထပ်ကွမ်းအလုပ်လုပ်တယ်ဖေဟာနှစ်ထပ်ကွမ်းတစ်ခုထဲမှာ outpouring တွန်းလောင်းနေတွန်းလောင်းနေအဲ့ဒီတွန်းလောင်းတာ outpouring ကလူပေါ်ကိုတွန်းလောင်းနေဆိုရင်အဲ့ဒီလူတွေခရစ်တော်ဤကိုအင်္ဂါခရစ်တော်ဤကိုခန္ဓာဖြစ်ဖို့ဘုရားအလိုရှိတယ်ဒီလူတွေကဘာဖြစ်စေခြင်းလဲခရစ်တော်ဤကိုခန္ဓာဘာဖြစ်စေခြင်းလဲခရစ်တော်ဤကိုခန္ဓာခရစ်တော်ရဲ့ကိုခန္ဓာဖြစ်ဖို့ဘုရားအလိုရှိတယ်နောက်ပြီးတော့တစ်ခါတလေမှဆုတာမလိုခြင်းဘူးတခါတလေမှဆုတာမလို့ခြင်းဘူးများများဆုလေဖယားကများများတောင်းလောင်းလေပဲဟုတ်ပြီလားများများဆုလေအချိန်များများဆုလေဖယားများများတောင်းလောင်းလေဖယားကခရစ်တော်ကပြောတဲ့ဂရိချက်လူနှစ်ဦးသုံးဦးငါနာမနဲ့ဆုဝေးရင်တင်တို့အလေဦးငါရှိနေငါကြွလာမယ်ဟုတ်ပြီနော်တင်တို့ဆုဖို့ကမင်းတို့တာဝန်ပဲကျွာလာဘူးကခရစ်တော်ရဲ့တောင်အဲ့တော့အဲ့ဒီအလယ်မှာခရစ်တော်ကျွာလာအဲ့ဒီအလယ်ကိုခရစ်တော်ကျွာလာရင်ဖခင်ခမည်းတော်ဖခင်လည်းပါလာတယ်ဖခင်ပါလာရင်ဖခင်တကူရောပါလာတယ်ပါလာတယ်ဖခင်ပါလာရင်ဖခင်ကောင်းကြီးရောပါလာတယ်ပါလာပြီးတော့တောင်းစရာမလိုဘူးတောင်းမှရတာမဟုတ်ဘူးတင့်ကိုစုလို့ပြောရင်တင်စုဖို့ပဲတင့်တာပေါ့တောင်းကြည့်ပေးဖို့ကသူ့တာပေါ့တောင်းမခိုင်းနဲ့အမေမပေးနဲ့အဲ့ဒါအဲ့တော့ဖခင်ကတင့်ကိုလာစုလို့ပြောရင်စုလိုက်
ဟုတ်လားသူ့အိမ်မလို့ငါမသွားခြင်းဘူးဟိုအိမ်မှာငါသွားခြင်းတယ်အဲ့ဒီလိုလည်းမလုပ်နဲ့စုစုစုပဲဟုတ်ပြီနော်ဟုတ်တယ်အဲ့ဒါကတွန်လောင်းတာလူအများပေါ်ကိုတွန်လောင်းတယ်ယောက်ျားမိမခလေးလူကြီးအလုံးပါအဲ့ဒီလိုတွန်လောင်းလိုက်ရင်ဖျားကအဲ့ဒီလူစုတွေ့ချားထဲမှာဖျားကဓာတ်တူရဲ့ ခုခန္ဓာနောက်တနည်းနဲ့ပြောရင်ခရစ်တော်ရဲ့ခုခန္ဓာနောက်တနည်းနဲ့ပြောရင်ဖျားရဲ့အိမ်တော်ဗါလဲဖျားရဲ့အိမ်တော်ဖျားအိမ်တော်ကြီးလာရင်ဖျားဘိမှန်တော်ကြီးလာရင်ဖျားသခင်ရဲ့မြို့တော်ဒီတဲ့ကြီးလာရင်ယေရုရှလင်မြို့တည်ဒါကဗါလဲယေရုရှလင်မြို့တည်ယေရုရှလင်မြို့တည် ဒီတဲ့ကြီးလာရင်ဖျားနိုင်ငံတော့ဖျားနိုင်ငံအဲ့တော့ငါတို့လူစုကပြီးခဲ့တဲ့နှစ်ကလည်းတလောက်ပဲဒီနှစ်လည်းတလောက်ပဲဘာမှလည်းမလူလူကြီးလည်းမတိုးတက်ဘူးဆိုရင်ဖျားရွေချက်မပြည့်စုံတော့ဘူးလေမဟုတ်ဘူးလားဖျားရဲ့ presence of God တကယ်ရှိရင်အတိတ်တကယ်တည်တယ် presence of God တကယ်ရှိရင်အောင်မြင်ခြင်းရှိတယ် presence of God ရှိရင် growth တိုးတက်ကြီးထွားခြင်းရှိတယ်အလင်းရှိတယ်ဟုတ်လားအဲ့တော့ဖျားမှာအလုပ်လုပ်တာရည်ရွယ်ချက်ရှိတယ်အဲ့တော့ unlimited နဲ့ဖျားအလုပ်လုပ်တယ်ဒီလူစုတွေဟာ unlimited လူမျိုးရေးအတင်းတော်ဂိုင်းကနာရေးအတင်းတော်ဆိုတာ limited limited ဖြစ်ရင်သူကမတိုးတက်တော့ဘူးအကန့်အသတ်နဲ့တွားတာဘူးအခုဒီမှာကြည့်ဖျားကလူအများပေါ်မှာတွန်လောင်းတယ်လို့ individually personally တယောက်ချင်းတဲ့ကိုဖြစ် infilling ဖြစ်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 တယောက်ချင်းစီကိုဖြစ်ပေးတာလေလုတ်ပေးတယ်အဲ့လိုလို့ဆိုရင်ဖျားအလုပ်ပဲနှမျိုးလုပ်တယ်နှမျိုးနှစ်ထပ်ကွန်းဖျားပင်နှမျိုးအလုပ်လုပ်တယ်နှမျိုးနှမျိုးနှစ်ထပ်ကွန်းအလုပ်လုပ်တယ်အဲ့တော့ဖျားကဒီနှမျိုးနှစ်ထပ်ကွန်းလုတ် ချင်းကိုလက်ခံရင်မြန်မြန်ဆန့်ချိန်မိလာတယ်မြန်မြန်ကြက်ပြေလာအဲ့ဒါအဲ့တော့ဖျားပေးတဲ့အမွှေးဖျားပေးတဲ့အရည်ချင်းကိုမြန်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 ရတယ်ဟုတ်လားအဲ့တော့ဖျားအလုပ်လုပ်နေအဲ့တော့တကူးချင်းစီထဲမှာဖြည့်လိုက်တာနဲ့ တကူးချင်းစီဒီဝိညာဉ်စိတ်ခန္ဓာသုံးပိုင်းစလုံးထဲကိုဖြစ်ဖြစ်ရင်ဝိညာဉ်ထဲမှာရှိတဲ့အချိန်မှာဒီခန္ဓာကိုယ်ကအတိပဲကိုယ်ဝိညာဉ်ထဲမှာဖျားဝိညာဉ်တော်ရှိရင်ခန္ဓာကိုယ်အတိပဲခန္ဓာကိုယ်ကအတိပဲမတာပဲဒါပေမဲ့ဖျားရဲ့ဝိညာဉ်တော်ကို ကိုယ့်ရဲ့တည်တတ်တဲ့ခန္ဓာကိုယ်ထဲမှာရှင်ခွင့်ပေးလိုက်တဲ့အခါမှာအသက်ရှင်တော်ရစ်ဖြစ်သွားတယ်။Living sacrifice ဖြစ်သွားတယ်။ဒါဒီမကဘူး။အဲ့ဒီတည်တဲ့ခန္ဓာကဖျားပိတ်မှန်တော်ဖြစ်သွားတယ်။ဒီခန္ဓာကဖျားပိတ်မှန်တော်ဖြစ်သွားတယ်။အဲ့ဒါကယုံကြည်ခြင်းနဲ့ဆိုင်တာမဟုတ်ဘူး။တင် ဘဇက်ကပဲယုံယုံဘဇက်ကနဲ့ပဲယုံယုံကောင်းနဲ့ပဲယုံယုံတင့်ရဲ့ဒီကိုခန္ဓာမှာတန့်ရှင်းသောဝိညာဉ်တော်ဒီ 5 in 1 စလုံးကိုရှင်ခွင့်မပေးဘူးဆိုရင်ဘဇက်ကပြောတာပဲရှိတယ်ငါခန္ဓာကိုဖျားပိတ်မှန်တော်ပါပြောတာအပြောပဲရှိတယ်လက်တွေ့မှာဖြစ်လက်တွေ့ဖျားရဲ့ပိတ်မှန်တော်မဟုတ်ဘူးဆိုရင်အလင်းဖြစ်တဲ့ခရစ်တော်ဒီခန္ဓာကိုယ်မှာမရှင်ရင်
ခရိယံဆိုတာကျင့်ထုံးကျင့်တဲ့လူကိုပြောတာမဟုတ်ဘူး။ရေပါတိဇံခန္ဓာတို့ဘုရားကြောင့်တက်တာတို့ဆေဖို့ပို့ဖို့လူတာတို့အဲ့ဒါကိုခရိယံခေါ်တာမဟုတ်ဘူး။ခရိယံဆိုတာဘသူဟာခရိယံနဲ့ခရစ်တော်ရဲ့အသက်နဲ့ရှင်နေတဲ့လူဟာခရိယံစစ်ခရစ်တော်ရဲ့အသက်ဟာမူအမနာမတည်တဲ့အသက်ခရစ်တော်ရဲ့အသက်ဟာမငါဘဝအောင်တဲ့အသက်ခရစ်တော်ရဲ့အသက်ဟာဝိညာဉ်အတိဝိညာဉ်အလင်းလင်းတဲ့အ
behavior เนี่ย ไม่ใช่ behavior ဆိုတာ crypto แท้ก็ ถွက်ลาได้ อจิ่ง ก็ acid crypto แท้ก็ ถွက်ลาတာ မဟုတ်ပဲねหลู่ลุ่ม နေတာ ဆိုရင် အဲ့ဒါ look clean ခေါ်တယ် look clean ဆိုတာ acid မဟုတ်ဘူး เออมาจิณทักกวนวิญญ์တော့อลุลุเลยอเยจิดาดีคิดโกอขอวอติโบเลยหลูเลยนัมเบอร์ติปะติญญ์ติคิดดีคิดโกปะติญญ์ติคิดหลูบาจังพอตะเลยสุญิพยาทิขินก็หลูเนี่ยปะติญญ์อติพั่วอ่ะ ပဒင်းရဲ့တက်ဟာဖရာအလုတ်လုံနီးပြောင်းသွားပြီးခစ်ပြောင်းသွားပြီးဝိညာဉ်တော်ခစ်လို့ခေါ်တယ်။ဒါကြောင့်ဝိညာဉ်တော်ခစ်လို့ခေါ်တယ်ဆိုရင်ဖရာရဲ့ဝိညာဉ်တော်ကိုလောကသို့လူထဲသို့စေလွှတ်ပြီးတော့အဲ့ဒီဝိညာဉ်တော်ကပဲဖရာရဲ့ရွယ်ချက်ဖရာရဲ့လူတော်ဖရာရဲ့စီမံကိန်းကိုအကောင့်ထဲပေါ်အလုတ်လုံနေတဲ့ ဝိညာဉ်တော်လုံနေလို့ဝိညာဉ်တော်ခစ်လို့ခေါ်တယ်။နောက်တစ်မျိုးခေါ်တယ်ကျေးဇူးတော်ခစ်။ဒါနိုင်မတိုင်ခင်ကကျေးဇူးတော်ခစ်မခေါ်ဘူး။ဘာကြောင့်လဲဆိုဖျားလုတ်ကိုဖျားလုတ်မယ်လူအလုတ်ကိုလူလုတ်ဖျားတာဝန်ဖျားကြည်အောင်လုတ်မယ်လူတာဝန်လူကြည်အောင်လုတ်အဲ့ဒါပဋိညာဟောင်း။ပဋိညာသိရောက်လာတဲ့အခါကျတော့တစ္ဆာမေ့တယ်လူ တစ္ဆာမရှိဘူးလူတာဝန်လူအလုတ်ကိုလူမလုံနိုင်လို့ကျေးဇူးတော်ဖြစ်တဲ့ခရစ်တော်ကလူလုံးဝမဲ့တာဝန်လူလုံးဝမဲ့အလုတ်အတွက်ဥစားဝင်လုပ်ပေးလို့ကျေးဇူးတော်ခင်ခေါ်အဲ့တော့ဒီဝေါ်ဟာယမှာအနဲ့အတိတ်ပဲရှိတယ်အဲ့ဒီဝေါ်ဟာယရဲ့ ကမဲ့ကျင်တိုင်းမဲ့တာမဟုတ်ဘူးဒီဝေါ်ဟာယဒီလိုဘာကြောင့်ခေါ်တယ်ဆိုဖရာအလုတ်လုံနီးပြောင်းသွားလို့ခေါ်တာနောက်တစ်ခုဒီခစ်ကို times of restitution times of restitution or recovery ဒီခစ် Original intention of God. Original purpose of God. Lu atwet eden uyin ma dong ma shi de. Lu ha ya thu shi de, sin shi de, phayin phit de, phaya phong de ko shi de, ana shi de. Di loka yi wo au so khwin ya de, nai khwin ya. Lu ye ko phaya pe de a khwin ye de. Kaung chi de, ta won ne shi de. အဲ့ဒါလက်လွတ်သွားတယ်အာဒံရဲ့တစ္ဆာမရှိခြင်းကြောင့်အာဒံဆုံးရှုံးသွားတဲ့အတွက်ကြောင့်နှဆိုးလက်ထက်ပါသွားတယ်အဲ့တော့ကားတိုင်းပေါ်မှာယေရှုတည်ပြီးပြန်ရှင်ပြီးတဲ့အခါမှာနှဆိုးလက်ကတော့ကိုယေရှုကလူယူလိုက်လူယူပြီးတော့
lu ya tin ya tai de a phwin ye a na de ko ya thu a sin phaya ne dai yai twei song phwin a phwin ye phaya ne nyan ne chin sai twei song ko a phwin ye phaya ne paung phat pho a phwin ye a long ko yakhu khe yakhu bwa di a tet ma pyan ya Yaku kit, but in your thick kit, ma, di boa, ma, a poor attention, say, ma, pian ya. Let me come in at the doy, you know. Some show doy. At all, Taura, that some show in the last one. Hey, ya, ye shoo ye, divine, like, ga, Taura, tepe. อี้ชิ้นสีเดียวทุกสีเดียวอควินยีสีเดียวก้องชี้สีเดียวอมวยสีเดียวยีชุเยนันเตกะยะคุปีนี่เดนี่ไดปีนี่เดอฉิ่งไดปีนี่เดละขันยิงงาอยากไก่นงละขันยิงละขันเนงาอยากไก่นงอ่ะเปลี่ยนไม่เปลี่ยวดาบิเมกู้เซงงาอยากไก่นงละมะขันเด้เดอปายจะรอส่งชุบตัวละ ဘာဖြစ်လို့ဆိုဖျားငါးရာဂိုင်းတော့ပဲတင့်ကိုပေးတာမဟုတ်ဘူးဖျားရဲ့ရည်ရွယ်ချက်ကအကုန်ပေးမှာဒါပေမဲ့တင်ငါးရာဂိုင်းတော့ပဲလက်ခံအဲ့တော့လက်ခံတဲ့ငါးရာဂိုင်းတော့တော့ပြတ်မပြတ်ဘူးလက်ခံပြီးတာတော့ပြတ်မပြတ်ဘူးလက်မခံသေးတဲ့ 安created divine life of Christ，基督耶，在我的阿爹，我到，他也背了conditional那背你了，conditional，一哭来看人，一哭也。哎，罗，一哭来么看人咯？没有，没有。没有罗，一哭来么看人咯？送上端嘛，哎，对。 ไอ้หรอพญาเนี่ยแต่สุดอ่ะอาชีจีโนเอ็นอาชีจีพญาเนี่ยอัตแท้มาจ่วยวะจีนก็มะจีสรอกดีปิสิตะคู่โหลเว้ยย่อดีโหลเป้โหลมาไม่อยากพี่รอติงก็ดีโหลอยู่โหลมาไม่อยากจีนอาจีโหลดีโหลอยู่โหลไม่อยากอูนี่ ไอ้เราตุกตะนี่ๆๆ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 
ดูก็อัตติยาတော့อัตติมาไม่ရှင်ญาเลยเบลุลุ่นี่เนี่ยต้องอย่างพยาไปรู้ไปล่ะยะเยคู่เล็กขันเนี่ยนี้ติปิยพยาเยวิญญาณเนี่ยกูเยวิญญาณ เสร็จหน่วยจริงยะคุกระเดะก็ฉิปี้ยินนอกนอกนิดีนอกนิดีนอกละดิเสร็จပြီးတော့ဆက်တွယ်လို့ရလားမရဘူးလားရပါတယ်ရတယ်ဆက်တဲ့နီးတိကိုအရေးကြီးချိန်တဲ့နီးတိကိုပဲအရေးကြီး နောက်တနည်းနဲ့ပြောမယ်နောက်တနည်းနဲ့ပြောမယ်လူမှာဝိညာဉ်စိတ်ခန္ဓာရှိတယ်မဟုတ်လားဟုတ်တယ်လူဟာဘယ်နှပိုင်းရှိတယ်၃ပိုင်း၃ပိုင်းဝိညာဉ်စိတ်ခန္ဓာရှိတယ်မဟုတ်လားဟုတ်တယ်ညအေးယင်ညအေးယင်ခန္ဓာကိုယ်တစ်ခုပဲအေး
วิญญาณไม่เอ่ยกูไปแล้ววิญญาณไม่เอ่ยกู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 วิญญาณอโลโลเนี่ยพญาเยวิญญาณแลไม่เอ่ยกูอโลโลเนี่ยนัสโซแลวิญญาณผิดเดนัสโซแลไม่เอ่ยกูนัสโซแลอโลโลเนี่ยนัสเสลีไหนโล ลูกเยวิญญาณแลไม่เอ่ยกูอโลโลเดลูเตยเดสุรายกแต่เปตีดาลูเตยเดสุรายกแต่เปตีดายกแต่เปตีดาวิญญาณเตยดาไม่เตยกูวิญญาณไม่เตยเดตัวจองอโลเสร็จโลนี่แหละเอ้อแอดิลูเยวิญญาณเนี่ยพญาเยวิญญาณ 424เนี่ยเป็นรู้ใช่เดสุราตีบ่เป็นรู้เลยเอดิ424เนี่ยใช่พี่แล้วอลุโลกนี่เลยสุราตีเย็นไม่เอ่ยกูญาเป็นเลยไม่เอ่ยกูดียกแต่ตีเย็นเลยลูกเยวิญญาณฮะไม่เอ่ยกูตีไม่ตัวกูแกญาเราอ่ะญาได้ญาได้ตีเอ่ยล่ะเอ่ย แต่ไอ้เด็กข้ามาแต่ที่เล็บพี่รอดอัตแต่ไม่ชูมีเด็กข้าศิลาอัตแต่ไม่ชูมีเด็กข้าศิลาไม่ชูอัตแต่เสียชูละชูเลยยงจีเจนเนี่ยชูนี่ละไม่ชูยงจีเจนเนี่ยชูนี่ละไม่ชูไม่เข้าใจวูไม่ยงเลยชูนี่มาเว้ยไอ้ละเต็งยงยงไม่ยงยงอัตแต่ก็ชูนี่มาเว้ยไอ้ละพยานกูเฮียเต็งมวยเก่งอ่ะลุกท่าพี่ด่าพี่เลย นั่นลงคงนี่เลยไม่รู้ล่ะยาเอ๋ยยาตัวละไม่ยาบุไม่ยาบุยงจีเจนจอมละไม่บุพยาพันสิงเขาเรียกลูกทาร์เอ็ดอ่ะลงอ่ะพยาตุพันสิงเขาเรียกตุสิสเต็มกูเทตาบีละเดินยงยงไม่ยงยงเดินตัดที่ยายาไม่ยายาเด็กกูอัตเตชินเนี่ยพยาลูกทาร์ละสิทุกทุกเว้ย ลู่เยวิญญาณกูเชื่อเอาพยาลูกทาร์ละสิพยามาเสนอสิเอ็ดจะจอมลู่เอ็ดคู่จะนับพี่นี่แหละจะนับพี่เมื่อจันทร์สัตย์นี่แหละครับผมพยาก็ลู่เยวิญญาณเทมาลู่ลู่นี่ดีอุษาดีไฟอินวันสปิริตสุดาลู่เยวิญญาณเทมาเทปีโรลู่เยวิญญาณเทก็นี่พยาติเข่งกับพี่นี่ตัวยี่ชิงกูลู่เทมาพี่ปีนี่ พยายามเอ็ดแต่กูรู้เยวิญญาณรู้เยสิรู้เยขณะกูกันนี้คิดต่อการเชื่อทุกปีตัวอ๋อแต่ขาดเลยเปล่าไหมไอ้ดิไฟอินวันสปิริตไฟอินวันสปิริตเทมา Spirit of Christ, the Spirit of Jesus, the Holy Spirit, the Father Spirit, the Spirit. ที่เราจะเซ็นซ่าแต่เนี่ยอีเมลตัวพ่อหน่อยจุดนั้นอีเมลเท่ากูฟินแลนเชียลจังปูระโหลกันเท่าฮะอเมริกันพีเอยูไนเต็ดสเตทแอร์ฟอร์สเพลนี่จังปาระปา ปาลาโรจโนหูกาเซลีอันนี้นำมาทาวิโรเล็บปอละพวกนั้นคลุกไม่ได้หรอกฮะลีเมียนทั่วละลีเมียนทั่วละโรอันนี้ลีเมียงอ่ะเสียจีโซเมลองเกเรเวียนน่ะลองเกเรโอเชเลวันสิบเอ็ดองอ่ะอันนี้ลีเมียงจีจีบอกเซมโฟเซมลีเมียงจีจีส่วนนี้ดีกว่าตันเตียจอย ตัวเสียปอมาตัวเป็นเนี่ยปะพี่ลูกเสียจีละเลยจนว่า
ကျွန်တော်ကြည့်လိုက်တော့အဲ့ဒီလေမြန်အကြီးကြီးမှာသူကရေဒါတက်ထားတယ်ရေဒါတက်ထားပြီးမှအဲ့ဒီလေမြန်ကပေါ်တက်သွားတော့ဟိုးပပလက်ကြဲကြီးမှာရှိတဲ့ရေဒါစခန်းလေးရင်ကွင်းအကုန်လုံးကိုသူကမြင်ရောပြီးရင်လေစာလည်းရှိတယ်ဂိုင်ရိုလည်းရှိတယ် GPS လည်းရှိတယ်ဒီလေးမြန်ထဲမှာအဲ့တော့လေးမြန်မောင်းတဲ့လူက၂ယောက်တယ်နေဗီဂေးတာလမ်းပြတယောက်ပြီးရင်ဒုံးကြည့်တဲ့ကိုင်းတဲ့လူက၄ယောက်ဒုံးကြည့်ပြတဲ့လူက၄ယောက်ရှိတယ်လူကအဲ့ဒီလောက်ပဲလူကအဲ့ဒီလောက်ပြီးမယ်လက်နဲ့ကများတယ်ဘောလုံးကွင်းတစ်ကွင်းထဲကိုကြည်တမင်နစ်ကိုကြည်စံ၃ချောင်းတခါတည်းပစ်ထည့်လို့ရတယ် ဒါပေမဲ့တဏှာထဲမဟုတ်ဘူးနော်ဘောလုံးကွင်းတစ်ကွင်းမှာတစ်လက်မှတိုင်းတစ်လက်မှတိုင်းကြည်စံတတောင်းတစ်လက်မှတိုင်းကြည်စံတတောင်းတမင်းနဲ့အတွင်းကြည်စံ၃တောင်းတခါတည်းဝင်သွားတာအဲ့ဒီလေးညာပြစ်နိုင်တဲ့ဆွမ်းအားဟိုကတခြားလေးရင်ကဒုံးကြည့်ပြင်ဒီကနေမြင်ရတယ်ဒီလေးညာမြင်ရမြင်ရင်သူကခလုတ်တစ်ချက်နှိပ်တာနဲ့ ဒီကထွက်တဲ့ဒုံးကြီးကဟိုကလာတဲ့ဒုံးကြီးကိုကိုယ်စီမရောက်ခင်ခရရသူကဖြတ်လို့ရတယ်။တိတ်မြန်တာ။အဲ့ဒီဥစ္စာလည်းရှိတယ်။ဒုံးခွင်ဒုံးလည်းရှိတယ်။ဒါတွေမကတယ်။ဒီထဲမှာဒုံးကြီးကဟိုးမြေကြီးအောက်ပေအစိတ်30အောက်မှာပုံးနေတယ်။ 6ปีแล้วถูกได้บังกาจีอนาคตมาป้องนี่ไปสิดูก็นอกดงจีตะမျိုးเนี่ยปิดละหิงสุโหเมจีเดทวินวนปีมาอ้าวยอกมาปอกเอ้ยดงจีอ่ะตะမျိုးไม่ถูกนอกถ้าดงจีตะမျိုးสิเลยดูก็โหมาเฮียดงจีมา အဲ့ဒီလေမြန်မှာGPSရှိတာရှိတယ်နော်GPSရှိရုံကအဲ့ဒီလေမြန်ထဲမှာဒုံးကြီးမှာဒုံးကြီးမှာဗီဒီယိုကင်မရာလည်းတတ်ထားတဲ့GPSလည်းတတ်ထားတဲ့မြေပုံလည်းတတ်ထားတဲ့နာမီပါတတ်ထားတယ်တတ်ထားပြီးရင်အဲ့ဒီဒုံးကြီးကပစ်ထလိုက်ရင် နာမည်တတ်ထားတဲ့လူစီကိုခရစ်စတီနာဆိုခရစ်စတီနာစီကိုပဲရှာပြီးတော့သွားဟုတ်လားဒီဒုံးကြီးမှာတောင်မှ GPS တတ်ထားတယ်ကင်မရာပါတတ်ထားတယ်အဲ့တော့ဒီဒုံးကြီးကလွဲဦးမလားမလွဲတော့အဲ့တော့လေမြန်တစ်ခုတည်းမှာသူ ပစ်တဲ့ဒုံးကြီးအမျိုးမျိုးရှိဟုတ်လားမဟုတ်လားဒီလိုဆိုရင်ဒီမှာကြည့်5 in 1ဖြစ်သွားတယ်ဆိုတာတေခြင်းကပြန်ရှင်တဲ့ခရစ်တော်ကောင်းကင်ဘော်ရောက်မှခရစ်တော်နဲ့ခမည်းတော်ကတန်ရှင်တော်ဝိညာဉ်တော်ကိုဆင်လွှတ်လိုက်တယ် ဆင်လွှတ်လိုက်တဲ့အခါမှာဟိုလီစပီရစ်ထဲမှာဖာသာစပီရစ်ပါလာပါတယ်တခါလဲပါလာခရစ်စပီရစ်ကပါလာပါတယ်ဂျေဇုစ်စပီရစ်ကပါလာပါတယ်ပါတယ်အလုံးပါလာဒါဒီမဲ့အလုံးမတူဘူးအလုံးမတူဘူးတန်ရှင်တော်ဝိညာဉ်တော်ကပါလို့တလဲဆိုတော့ တယောက်စီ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 ထဲမှာငါမှန်တယ်ငါတိတယ်ငါတတ်တယ်ငါနားလေတယ်ငါမှန်တယ်ငါတိတယ်ငါတတ်တယ်ငါနားလေတယ်ဆိုတာကိုဟိုလီစပီရစ်ကပါပြတယ်အဲ့ဒါပဲဖျားယွန်းအဲ့ဒါပဲဖျားမကြတယ်ဟုတ်လား အဲ့ဒါဟိုလီစပီရစ်ကပြရင်ကာယကံရှင်က
Holy Spirit piade kaca ma duka nong da ya si. Holy Spirit kabe lupi la nong da ya si. Eda u piyam lu jin bu lu piyo bibi. Edi nga ti de nga tate nga yong de nga na le de. Eda piyam jay. Pedro Loam, General Leve, Michaibube, Piamichaibu, General Lemichaibu, Dime, General Tema, General Majiweuli, Majiweben, and took Tema, the Seca Sheep, Dita. Nati, the Nata Tenga, Manuswell, was a sheep, the fellow lonely. General Malotabu. So, Pedro Somme. Come on, son, Dabu. Son! Son, Dabe. Son, Lebe, Shini, Dabe, Miao. Son! Bello, son, Mele. Son! The case you need to decide, Lokaina. General, son, Jenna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 , Surane. Piao, na? ไม่เปียกอูมาเสร็จแล้วตอดได้เสร็จเลยสวยเอเสร็จแล้วส่งจริงๆส่งจริงๆส่งจริงๆตะบี้แม่เนาะงาได้จ่ายได้จ่ายได้จ่ายได้เพียงเฮาเด้อมะไอ้เนาะสวยเสร็จแล้วเปียกมะล่ะเปียกกูมาเปียกกูตัวดีไซน์ลงอ่ะตะเกะตะเกะจ้ะเนาะเฮาป่ะเด้จนส่งจริงมาเด้จนส่งผู้จูซาบาเด้จนส่ง ကိုကြိုးစားပြီမဲ့ဆွန့်လို့ရလားမရဘူးကျွန်တော်ဆွန့်လို့မရပါဘူးကျွန်တော်မတတ်နိုင်ဘူးကျွန်တော်ကြိုးစားတယ်မရဘူးကျွန်တော်ဆွန့်ကျင်ပါတယ်ကျွန်တော်ဆွန့်ဖို့ဆုံးဖြတ်ပါဆုံးဖြတ်လေပြီးတော့ခုနပြောတဲ့ဒုံကြီးကနာမည်နဲ့လား Spirit of Jesus ကဖေးပြီးတော့ငါတည်ပြီးတော့ဟုတ်ပြီလား Any spirit of Jesus God, detema si de ni yeng nga. Kada yi ma. Ho kada yi si de. Pe kada yi. Ko le wa kada yi. Pe kada yi ne. Ko ye le wa kada yi. Ke di ao, di ma ve sui me. Ko tema. Sidi, ko lewa kata ibu, ma. Era, ngawut. Spirit of Jesus ka lead you to the cross. Lead you, sura, you are, eri you are, zati ngawu, piora. Edo, dilo so in zati ngawu, kata ima teze da ka petua lo dale. Spirit of Jesus ka lo. เต็มเต็มมาชื่อได้ญาติงาดีงาชื่อได้เนี่ยมานะชื่อได้งามันเนี่ยอะคู่ได้ที่งามันเนี่ยงาติได้งาตัดได้ลุกตรงเว้ยสรเอาโทษปะโทษปะนี่ล่ะบ่ดูเลยโฮลีสปิริตเอ้าดาโฮลีสปิริตกะทอดปะไอ้นี่เหรอโฮลีสปิริตลุกได้ลุกกะทุสปิริตออฟเจซัสลุกไปดาทุปีมาโกแท้กะนี่ရှင်ไปดาจ้ะเหรอสปิริตออฟไครสต์กะရှင်ไปดา ဟုတ်လားအဲ့ဒါအားလုံးကခုနပြောတဲ့5 in 1 theme အဲ့ဒီ spirit ကိုကုန်ရှိတယ်တဝိညာဉ်ထဲတဖျားထဲဒါပေမဲ့သူတို့အလုတ္တဝံမတူဘူးအလုတ္တဝံမတူတဲ့အတွက်ကြောင့်အဲ့ဒီ Holy Spirit ဒီနာမီအတိတ်50တုံးခုကသူ့နာမီကိုကြည့်လိုက်ခေါ်အခေါ်ဝေါ်ကိုကြည့်လိုက်တာနဲ့သူပါလုတ်တယ်လေဆိုတာသိသွားအောင်အခေါ်ဝေါ်အခေါ်ဝေါ်အပြင်လုတ်တဲ့အလုတ်ကိုသိရတယ်
Spirit of wisdom and understanding. Spirit of wisdom and understanding lo pyo yin edi alok ga edi nan mi atai alok lo da. Now, the spirit of his son. Chan sa the ma no. The spirit of his son jaro yoma shi sangama produces a sense of sonship in us. The spirit of adoption, crying Abba, Father. Go ye win yin te ma, ta ro ye win yin ga ba pyo de. ဖျားตาဖြစ်တယ်လို့အဲ့ဒီဝိညာဉ်ကကိုယ့်ရဲ့ဝိညာဉ်ကိုပြောတာตาဖြစ်တယ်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 ကောင်းကင်ဖျားကအဖဖြစ်တယ်အဖဖြစ်တယ်အဖဖြစ်တယ်လို့ကိုယ့်ကိုယ်แท้မှာစိတ်ချစီတယ်စိတ်ချစီတယ်ပြည်စီတယ်တည်စီတယ်အခါကျမှာကိုယ့်နှုတ်ကနေအပလို့ခေါ်တတ်တယ်ဖျားဟော ไอ้တော့ไอ้ဒီမှာရှိတဲ့ခါကျမှနေဟာဖျားရဲ့ตาဖြစ်တယ်ဆိုတော့ไอ้ဒီဝိညာဉ်ကကိုယ့်ကိုไอ้ဒီဥစ္စာကိုယ့်ရဲ့ဝိညာဉ်ထဲမှာအဲ့ဒါကိုပြောတော့မှကိုယ့်စိတ်ထဲမှာဩငါဟာဖျားရဲ့ตาပါလားလို့သိသွားတာအဲ့ဒါကြောင့်မလို့ไอ้ဒီဝိညာဉ်အလုံးလောက်တာကိုလည်းသိဖို့လိုတယ် အဲ့ဒါအရေးကြီးတယ်။ဒါကြောင့်လေဆိုကျွန်တော်တို့တုံတင်ခံရတာအမှားတင်ခံရတာကဖရာကြီးနေ့ကိုလေအစီခံလုပ်ချင်ချင်တာနေဖရာအစီခံလုပ်ပါ။နေဖရာကိုဆက်ကလိုက်ဆက်ကလိုက်ဖရာရဲ့အစီခံအဖြစ်ဆက်ကလိုက်ဆိုပြီးတော့ကျွန်တော်တို့ရဲ့ဆရာကြီးကကျွန်တော်တို့ကိုဒီလိုမျိုးတုံတင် พญาอสิคันไม่รู้จริงอมวยคันตารู้จริงอาเมนพญาก็อสิคันไม่รู้จริงผู้อมวยคันตารู้จริงบาเจ้านี่สุก้องกินบုံมาตันทองบองก็ต้องเนี่ยฉิ่ชื่อก้องกินตะมันนี่เอ้อล่ะอารมณ์อ่ะพญาเยอสิคันจริงเว้ยพญามาอสิคันอ่ะญามาเมียเว้ยนอกถ้า တင်ကဖရာအစီခံလို့ဖို့ဖရာလူရှိတယ်။ဟာလေလုယာ။အမွေခံတာပဲလို့ကျင်တယ်။ဒါကြောင့်မလို့အမွေခံဝိညာဉ်အဒော့ပရှင်စပီရစ်အော့အဒော့ပရှင်ကိုဟာဖရာရဲ့တာဖြစ်ကြောင်းကိုဖရာရဲ့ဝိညာဉ်တော်ကဖို့ကိုခွင့်ပြတယ်တုံ့ပြန်။ကဲကျေးဇူးတော်ချီးမွား။ကြားတဲ့ခင်ကျွန်တော်တို့ကို